Hello, I'm Mingla, MITDC, Commander Bio, just like Pare, the man near with the Mara, page for the autocall, which is only Changi Rabbit Machi Pare, and his own Leo. Side Java me. Fish layout here, Tolame. Saiga Nibia, my Evo Sago Yabame. Side Yala solution is a Layala live in the air, down like your business solution, or fish layout here, Nibia, or Edishima. Portrait you be like ba. Ko ye me salon ni ma ka sa li cha like ba cha bi do shin salon sa ko ne ti bi like me nyama control L go keyboard bwa control L ne bi like ba sa bai tong bai ne sa jang li tong jang bi like de di maလက်တိုင်တပြိုင်တည်းဒီမှာစာပိုက်သုံးပဲကြာလာပြီဖြစ်ပါတယ်ကြာလာပြီဆိုလို့ရှိရင်ဒီမှာ page border လုပ်မယ် page border လုပ်မယ်ဆိုလို့ရှိရင်တော့ဒီနေရာဒီမှာရှိရဲ border and shading ကိုလိုက်ပါဘုံမိသားရှိရင်ပုံမှန်တိုင်းလေးပဲဒီနေရာလေးမှာလုပ်ကြည့်လိုက်မယ်style box မှာကျတော့မိကြနေတဲ့ပုံစံကိုယူပေးလို့ရပါတယ် color လည်းထည့်လို့ရတယ်ဥပမာ shadow ထည့်မလား shadow လည်းထည့်ပေးလို့ရတယ် color box လေးမှာလည်း color ယူပေးလို့ရတယ် မိုး color လေးမှာလည်း color ပုံစံကိုယူပေးလို့ရပါတယ်ပတ်နည်းလေးထားလိုက်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါ power grab okay ဆက်လက်မှတ်ထားတဲ့နေရာလေးကိုပဲသူကဝင်တော့ဖြစ်ပါတယ်အရင်ဆုံးဒီကောင်လေးကို control Z လေးနဲ့နောက်ပြန်ဆုပ်ပေးလိုက်ပါမယ်ဆုပ်ပြီးတော့မှဒီကောင်ကိုအရင်ဆုံးအကောင်လုံးဆက်လက်မှတ်လိုက်မယ်မှတ်ပြီးရဲ့အခါကျမှဒီမှာဇာတ်ခုနလိုမျိုး border ရဲ့ shading လေးကိုပြန်ဝင်မယ် border ရဲ့ shading ပြီးတော့ရှင်ဒီမှာအဆက်ကလေးပုံစံမျိုးကိုရွေလို့ရတယ်လို့ဒီညာလေးမှာလည်းဒီမှာအတွန်းလေးနဲ့ပုံစံလေးရွေလိုက်မယ်ရွေပြီးတော့ရှင်တော့ color ထည့်လိုက်မယ် automatic color ကြတော့သူကအမြဲတမ်းနဲ့ရောက်ပေးပါတယ်ကိုကအနက်အောင်ပြန်ပြီးတော့ပြောင်းချင်တယ်ဆိုရင်ဒီဟာလေးကိုနှိပ်ပေးလိုက်နှိပ်ပြီးတော့မှဒီညာလေးမှာ color ထည့်ပေးလိုက်ပါအစိမ်းရောင်လေးထည့်ပေးလိုက်မယ် power gap ကိုက power gap စာပိုက်လေးကိုထည့်မှာမို့လို့ power gap ကိုယူပေးထားတယ် customer ကြတော့ 3.4 style box လေးမှာဒီမျိုးအတွန်းပုံစံလေးယူပေးထားရဲ့ preview ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါဒီမှာဇာတ်ခွက်လေးမှာဆက်လက်မှတ်ထားတဲ့နေရာလေးကိုသူကလုပ်ပေးတော့ဖြစ်ပါတယ်နောက်ထပ်တစ်မျိုးထပ်လုပ်ကြည့်မယ် border ရဲ့ shading လေးကိုပြန်ဝင်လိုက်ပါဝင်ပြီးတော့လို့ရှိရင်တော့နေရာလေးမှာဒီကောင်ကို cancel လုပ်လိုက်မယ်လုပ်ပြီးတော့ရှင် control Z နဲ့နောက်ပြန်ဆုပ်ပြီးတော့ရှင်တော့ကိုပထမတစ်ဘက်ကိုပဲ select မှတ်လိုက်ပါမယ်ပထမဆုံးတစ်ဘက်ကို select မှတ်လိုက်မှတ်ပြီးတော့ရှင် border ရဲ့ shading လေးကိုပြန်ဝင်မယ်ဝင်ပြီးတော့ရှင်တော့color လေးကိုထည့်လိုက်မယ်ထည့်ပြီးတော့ရှင် automatic ဆိုတဲ့နေရာလေးမှာ color box လေးမှာ color ထည့်လိုက်မယ်3D ပုံစံမျိုးလေးထည့်လိုက်မယ် custom လည်းထည့်ပြီးလို့ရတယ် power gap ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါဒီလိုပုံစံလေးဖြစ်သွားပြီနောက်ထပ်တစ်ခု border ရဲ့ shading ထဲမှာပေါ့နော်ဒီမှာ control လေးနဲ့ select မှတ်ပြီးတော့ delete လုပ်လိုက်မယ်လုပ်ပြီးရအခါကျမှ border ရဲ့ shading လေးကိုပြန်ဝင်ပြီးတော့ page border ဆိုတဲ့နေရာမှာအခု border ခုနက border လေးကိုပြောပြရတဲ့အခါကျတော့ဒီနေရာလေးမှာစာပိုက်လေးပေါ့နော် control Z နဲ့ပြန်ဆုပ်ဒီစာပိုက်လေးမှာ border လေးထည့်ထားရဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကျတော့ page border စာရဲ့ကိုပဲ border ထည့်မယ်ဆိုလို့ရှိရင်ဒီမှာ border ရဲ့ shading လေးကိုပြန်ဝင်ပြီးတော့လို့ရှိရင်တော့ page border လေးကိုဝင်လိုက်မယ်ဝင်ရတဲ့အခါကျမှခု document ကိုရေးပေးထားမယ်ရေးပြီးတော့ရှိရင်တော့automatic ဆိုတဲ့ color လေးမှာ color ထည့်ပါမယ်ထည့်ပြမယ် okay ကိုနှိပ်လိုက်ပြီဆိုလို့ရှိရင်တော့ဒီမှာ page border ရေးထားတဲ့အတွက်ဒီညာလေးမှာစာရွက်လေးထဲမှာ page border လေးထည့်ပေးသွားဖြစ်ပါတယ်နောက်တစ်ခုထပ်လုပ်ကြည့်မယ်
control set လေးနဲ့နောက်ပြဆုပ်လိုက် border ရဲ့ shading တွေကိုပြန်ဝင်လိုက်ပါဝင်ပြီးတော့ရှင်တော့ page border ကိုယူလိုက်မယ် style box လေးမှာကြတော့ဒီကောင်လေးယူပြလိုက်မယ်ယူပြီးတော့ရှင်တော့ share ကိုယူပြလိုက်မယ် okay color box လေးကိုလာပြီးတော့ color ထည့်ကြည့်လိုက်မယ်ကျန်နေတဲ့ color ကိုထည့်ပေးလို့ရပါတယ်အဝါရောင်လေးထည့်ပေးလိုက်မယ် okay နေပြလိုက်ဒါကြောင့်ခုန share ကိုထည့်ထားတဲ့အတွက်ဒီမှာ share ပုံစံလေးပြနေရပဲဖြစ်ပါတယ်ဒီဟာကို control Z လေးနဲ့နောက်ပြန်ဆုပ်လိုက်မယ်ဆုပ်ပြီးတော့ရှင်တော့ border ရဲ့ shading လေးကိုပြန်ဝင်လိုက်ပါ page border ကိုနှိပ်လိုက်မယ် up ဆိုတဲ့နေရာလေးမှာ names ဆိုပြီးတော့ရှိပါတယ်ဒီနေရာလေးမှာကိုကျန်နေတဲ့ပုံစံကိုယူပြလို့ရတယ်ဒီပန်းပုံစံလေးယူပေးလိုက်မယ်ပြီးတော့ယူပေးလိုက်တိုင်းတစ်ပြိုင်တည်း preview ဆိုတဲ့နေရာလေးမှာဒီမှာပုံစံလေးပြပါတယ်ပြီးတော့ရှင်တော့ okay နေပြလိုက်ဒီမှာဝင်သွားပြီဖြစ်ပါတယ်နောက်တစ်ခုထပ်လုပ်ကြည့်မယ် border and shading page border ကိုယူပြရမှာဖြစ်ပါတယ် okayဒီပန်းပုံစံလေးယူပြီးတော့ရှင်တော့ border and shading လေးကိုလုပ်တတ်မယ်လို့ထင်ပါတယ်ဒီကောင်လေးကိုကိုကနောက်တစ်ခုအနေနဲ့ auto correct option ညာလေးကို select မှတ်ပြီးတော့ delete လေးလုပ်ပေးလိုက်ပါ select မှတ် delete စာရေးမယ်ဒီညာလေးမှာဒီကောင်ပြန်ပိတ်လိုက်ပါပိတ်လိုက်ပြီဆိုလို့ရှိရင်ဒီမှာအဖွင့်ကော်ပါလေးနဲ့ပိတ်ကော်ပါလေးလောက်ထားတဲ့ဟာလေးကအတက်လေးဖြစ်နေပါတယ်ဒီကောင်ကိုကပြန်ပြီးတော့လုပ်ချင်တယ်ဆိုလို့ရှိရင်တော့ကွေးလေးပုံစံလေးထပ်လုပ်ချင်တယ်ဆိုလို့ရှိရင်ဒီနေရာလေးမှာ file ထဲကိုဝင်လိုက်ပါ file ကနေပြီးတော့ option ဆိုတဲ့နေရာလေးမှာ proofing ဝင်လိုက်မယ် auto correct option တွေကမှာ action ဆိုတဲ့ box အောက်မှာ auto format as you type ဆိုပြီးရေးထားပါတယ်ဒီနေရာမှာ straight quick ကို quick smart quick ကိုနှိပ်ပြီးအမှန်ကြီးချစ်ပေးလိုက်ပါချစ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြီးတော့ရှင်ဒီနေရာလေးမှာလည်း okay နှိပ်ပေးလိုက်မယ်နောက်တစ်ကြောင်ထပ်ရေးကြည့်မယ်အဲ့ဒါကိုခောက်ပေးလိုက်ခောက်ပြီးတော့လို့ရှိရင်ဒီမှာရေးကြည့်ပါမယ် sorry ဒီမှာကွေးလေးပုံစံလေးဖြစ်သွားပါတယ်เนาะအနေမှာကွေးလေးပုံစံလေးဖြစ်သွားတယ်ပြန်ပြီးတော့အတက်လုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီညာကိုအနောက်ကိုခောက်ပေးလိုက်ခောက်ပြီးတော့ရှိရင်တော့ဒီမှာ file ထဲမှာဝင်ပြီးတော့ပြင်ရမှာဖြစ်ပါတယ် file ကနေပြီးတော့ option ဆိုပြီးတော့ proofing ဝင်ထဲမှာ auto correct option ဒီကောင်လေးကိုအမှန်ကြီးဖြုတ်ပေးလိုက်ပါဖြုတ်ပြီးတော့ရှင်တော့ okay နှိပ်ပြီးတော့ရှင်နောက်တစ်ခေါက်ထပ်ရေးကြည့်လိုက်ပါနော်ဒါဆိုရင်အတက်ဖြစ်သွားတယ်ဒီမှာပြန်ပြီးတော့အမှန်ချစ်ကိုတွားချစ်လိုက်မယ် file ကနေပြီးတော့ option ထဲဝင်လိုက်ပါ option ထဲမှာရှိရဲ့ proofing ဆိုတဲ့နေရာလေးမှာ auto correct option ဆိုပြီးရှိရဲ့ auto correct option မှာဒီကောင်လေးကိုအမှန်ချစ်ပေးလိုက်ပြီးတော့ရှင် okay နှိပ်ပေးလိုက်ပါ okay အတောက်ခောက်ပြီးတော့ထပ်ရေးကြည့်လိုက်ပါယူပြလိုက်ပါဒါကြောင့်ဒီမှာ font command နဲ့အပိတ် command လုပ်တဲ့ခါလေးမှာကွေးလေးလုပ်တဲ့ပုံစံလေးပဲဖြစ်ပါတယ်ဒီကောင်လေးမှာရှေ့မှာရှိရဲ့ auto correct option ဆိုပြီးတော့ရှေ့မှာပြထားတဲ့နည်းလေးကကြတော့ဒီနေရာလေးမှာ file ကနေပြီးတော့ sorry ဒီဟာလေးကို select မှတ်လိုက်မယ်
မှတ်ပြီးတော့ရှင် file ကနေပြီးတော့ option နဲ့ဝင်ပြီးတော့ရှင် proofing ဆိုတဲ့နေရာလေးမှာ auto correct option နဲ့ဝင်လိုက်ပါ auto correct option မှာ auto correct ဆိုပြီးပေါ်တယ်ဒီမှာကို select မှတ်လိုက်တဲ့နေမှာစာတန်းလေးရဒီမှာပေါ်နေပြီဖြစ်ပါတယ်ပေါ်နေပြီဆိုလို့ရှိရင်ဒီကောင် shortcut ထည့်လို့ရတယ်အဲဆိုပြီးရေးပြလိုက်မယ်ပြီးတော့ရှင်တော့ replace yes ကိုနှိပ်ပြလိုက်ပါ okay ကိုနှိပ်ပြလိုက်အန်တာကိုခောက်ပြလိုက်ပါအဲဆိုပြီးတစ်လုံးရေးလိုက်ရေးပြီးတော့ရှင်တော့ဒီမျိုးအန်တာခောက်ပြလိုက်ရှင်ဒီအရှိကောင်းစာလုံးလေးကဒီမှာဝင်သွားရဖြစ်ပါတယ်ရှင်းမှာလုပ်ပြထားတဲ့ auto correct option ဆိုတဲ့ပုံစံလေးပေါ့ဒီထဲမှာလုပ်ပြထားတာကြတော့ file ထဲမှာရှိတဲ့ option ဆိုပြီးတော့ proofing နဲ့ဝင်လိုက်မယ် auto correct option action auto format as you type ဆိုပြီးဖြစ်ရယ် straight ကိုရေးဖွေး smart ကိုဆိုပြီးတော့အမှန်ချင်းချစ်တာလို့ရှိရင်ကိုလေးပုံစံလေးအမှအဖွင့်ကောင်မှာအပိတ်ကောင်မှာလုပ်တဲ့ခါမှာကိုလေးပုံစံလေးပြတယ်အမှန်ချင်းကိုဖြုတ်ထားလဲရှိရင်တော့ဒီမှာဖျောက်ပုံစံလေးပြပါတယ်ဒါကြောင့်အဲ့လိုပုံစံလေးလုပ်တာပဲဖြစ်တယ်ဒါဆိုရင်အခုပြောသွားရဲ့ page border and auto correct option လေးကိုနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးเนาะကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်